Rava Saibyo Mie Ega, Chao Ya Pien, Saibyo Tolo Nira Pibi, Nesin, Diyadigo, Bongjain, Ngadeng Natang, Tolo Twashi Lia. Tuna na mero goa mya tu ba, di yita tong Rava Jan ni ye, Pan Xe Mo no. Tuna ro, tuna ye bongzaan daim me. Or jima na ngay Rava Loga do da chen na say, tuna gudai na Rava Thopo, Thoko, Gong Gong Mo Mo Thok chen na say ne, tuna Thok Dao. ILO SCORE Programme trainer ဖြစ်ပါတယ်ILO SCORE မြန်မာရဲ့ထရိနာတစ်ယောက်ဖြစ်ပါတယ်ရှင်ဒီစက်တာမှာရှိနေတဲ့ဝန်ထမ်းတွေကပညာရေးမှာအားနေကြတယ်နောက်ချက်ကသူတို့ကချန်နယ်မှာပဲနေရတဲ့တောင်တူတွေဖြစ်တဲ့အတွက်ကြောင့်မို့လို့အပြင်ပဒူနဲ့ထိတွေ့ဆက်ဆံမှုအတွက်သူတို့မှာကြောက်ရွံ့ကြတယ်ပေါ့နော်အဲ့ဒီအတွက်ဒီတန်းတန်းကိုလုပ်တော့မယ်ဆိုတဲ့အချိန်မှာသူတို့ရဲ့ Cooperation ไอ้หาเหลียวจนเราจู้ซ้านี่แหละอกูတော့ยောက်ကျွန်တော်တို့จู้ซ้าတာဗောเนาะရောဘာချမ်းရှင်အားလုံးတော်တော်များများဝိုင်းจู้ซ้าတာไอ้အစင်တစ်ခုတော့ยောက်လာပြီဗောเนาะဒီရဒီမှာလဲအိုင်အယ်လိုကစကိုအိုင်အယ်လိုအကူညီလဲပါပါတယ်စကိုဖွဲ့သားတွေရဲ့အကူညီလဲပါပါတယ်အများကြီးပါပါတယ်ဒါဟုတ်လဲသူတို့ဆက်လက်ပြီးတော့ချမ်းရှင်ချမ်းမန်နေဂျာလေးတွေကိုလဲကျွန်တော်ဆက်ပြောပါတယ်